အားလုံးမင်္ဂလာပါ။ Number 2 Inca ABC. အရန်ပေါ်တဲ့မြန်နဲ့ဘုံနံကိုခံနိုင်တာကြောင့်ရွေးချယ်စရာဖြစ်လာခဲ့ပါတယ်လူကြိုက်အများဆုံးစနစ်တစ်ခုကတော့လင်းလျှော့နေရင်တော့အလိုလိုပြန်ထိုးပေးတဲ့စနစ်ပဲဖြစ်ပါတယ်နံပါတ် 2 အခုဗီဒီယိုမှာပြထားတဲ့ကားကိုတော့ကားစံကြီးလို့အောင်နာမည်ပေးထားခဲ့ပါတယ်။ဘာလို့လဲဆိုတော့ဘလောက်ထိမာတဲ့နေရံတွေပဲဖြစ်ပါစေဝင်တိုက်လိုက်ရုံနဲ့ဖြိုသွားနိုင်ပါတယ်။တော်တော်လေးမိုက်တစ်ချက်ကတော့ဒုံးကြီးရဲ့ဒဏ်တွေကိုတော့ခံနိုင်စွမ်းရှိပါတယ်။အနည်းအောင်ပြင်တခြားသောရွေးချယ်စရာအကြောင်းတွေရှိပြီးတော့ပစ္စည်းအပြည့်စုံတက်ဆင်လိုက်မယ်ဆိုရင်တန်ချိန်20ကျော်လောက်ထိလေ့ကျင့
Nama Lee Fox Test. စေးတိုက်ဝဲရေးပြီးဆုံးသွားပေမဲ့ရုရှားကတော့သူ့ရဲ့တာဂွေအခြေအနေကိုထုတ်လုပ်နေစေပဲဖြစ်ပါတယ်။ဖော့တက်စ်လို့အမေရတဲ့ကားဟာအပေါ်ဆုံးကြီးကစင်းမှနောက်ဆုံးထွက်ဖြစ်ပြီးတော့ရုရှားတထဲတွေအသုံးပြုနေကြကားလည်းဖြစ်ပါတယ်။ဒီကားမှအနီးကပ်ဖြစ်ရင်နောက်ကြည့်မတိုးနိုင်တဲ့အပြင်ဘေးပတ်ပတ်လည်းမှာလည်းကင်မရာတွေအများကြီးတက်ဆင်ပေးထားလိုက်ခင်ဗျာ။ဟုတ်ပါတယ်ကျွန်တော်ဒီနေ